အိန္ဒိယနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူအရေအတွက်ဟာဇွန်လ19ရက်နေ့မှာတသန်းကျော်သွားပါပြီ။ဒီအချိန်မှာပဲကမ္ဘာအကြီးဆုံးကိုရိုနာဗိုင်းရပ်စ်ဆေးရုံကဆရာဝန်တွေကတော့သူတို့ဟာဗိုင်းရပ်စ်စတူဒီယိုလိုက်အတွက်အသင့်ဖြစ်နေပြီလို့ဆိုပါတယ်။ ဂျူလိုင်လ19ရက်နေ့မှာတသန်းကျော်သွားပါပြီ။ဒီအချိန်မှာပဲကမ္ဘာအကြီးဆုံးကိုရိုနာဗိုင်းရပ်စ်ဆေးရုံကဆရာဝန်တွေကတော့သူတို့ဟာဗိုင်းရပ်စ်စတူဒီယိုလိုက်အတွက်အသင့်ဖြစ်နေပြီလို့ဆိုပါတယ်။ဂျူလိုင်လ19ရက်နေ့မှာပဲကရင်2000ဆိုရဆေးရုံကကိုဗစ် 19 ဖက်ဒရယ်ကျန်းမာရေးဝန်ကြီးဌာနအချက်အလက်တွေအရသိရပါရရှင်။ကိုဗစ်-19ဆစ်ဆေးရတဲ့ထောင်ထဲချီပြီးအတူလုပ်တဲ့အကြံစီမှာပတ်သက်မှုနဲ့ဘင်္ဂလားဒေ့ရှ်ဆရာဝန်တယောက်ကိုဂျူလိုင်လ19ရက်နေ့ကဒါကတရားရုံးမှာရုံးထုတ်ခဲ့ပါတယ်။တရားရုံးဝန်ထမ်းတွေပြောဆိုချက်အရ ဂျေဂေဂျီကျမရဲ့ဆောင်ရှားမှုအဖွဲ့ဥက္ကဋ္ဌဆပရီနာအရက်စ်ချောင်ဒရီကိုရုံးမထုတ်မီနဲ့ရဲ့အချုပ်ချခဲ့တယ်လို့သိရပါတယ်။ကိုဗစ် 19ဆစ်ဆေးရလက်တွေကိုအတူပြုလုပ်တာနဲ့ပတ်သက်လို့ချောင်ဒရီနဲ့တခြားတန်တရာရှိသူအများအပြားကိုလည်းထိန်းသိမ်းထားပါတယ်။ဆစ်ဆေးရလက်အတူတွေကိုထုတ်ပြီးတဲ့ဆေးရုံနှစ်ရုံရဲ့အပိုင်ရှင်ဖြစ်သူမိုဟာမက်ဆာဟက်ကိုတော့ဂျူလိုင်လ19ရက်နေ
ကိုဒေါင်း900ကျော်ရှိပြီးသေဆုံးသူ2500ကျော်ရှိတယ်လို့သိရပါတယ်ရှင် Coronavirus ဖြစ်ပွားပြီး နောက်ပိုင်းပထမဆုံးအကြိမ် EU ခေါင်းဆောင်များမျက်နှာချင်းဆိုင်ထိပ်သီးဆွေးနွေးပွဲမှာတထောင်ချင်းတိုက်ခေါင်းငိတ်နှုတ်ဆက်နေတွေကရေပန်းစားနေပါတယ် July 18 ရက်နေ့က Brussels မြို့မှာကျင်းပတဲ့ EU ထိပ်သီးဆွေးနွေးပွဲကိုခေါင်းဆောင်20ခန်းယောက်စလုံးကနှာခေါင်းစည်းတွေတက်ပြီးတက်ရောက်ခဲ့ပါတယ် ဒီထိပ်သီးဆွေးနွေးပွဲမှာ Germany Deputy Angela Merkel နဲ့ Portuguese ဝန်ကြီးချုပ် Antonio Costa တို့ကို မွေးနေ့လက်ဆောင်ပေးတာမျိုးလည်းရှိခဲ့ပါတယ် အစည်းအဝေးကျင်းပရာအခမ်းမှာလည်းလက်တန့်စည်းရိမ်နဲ့ပိုးသက်ထားတဲ့နှစ်ချက်တွေထားရှိပါတယ် ဒီထိပ်သီးဆွေးနွေးပွဲမှာထူးထူးခြားခြားအကြမ်းအရေးသတိပေးချက်အရအစအဦးအတွင်းသတင်းတောက်တွေမရှိခဲ့ပါဘူး ကေယောကနောက်ပိုင်းပထမဆုံးအကြိမ်မျက်နှာစုံညီပြုလုပ်တဲ့ထိပ်သီးဆွေးနွေးပွဲမှာ EU ခေါင်းဆောင်တွေကမျှော်လင့်နေပါတယ်ရှင်။ဩစတြေးလျအရှေ့ဘက်ကန်ယူရဲမှာအပြင်းနဲ့ပင်လယ်လှိုင်းကြီးတွေရိုက်ခတ်ပြီးတဲ့နောက်ဆူဆူဝါမြေတိုက်စားပြီးဇွန်လ19ရက်နေ့ကကမ်းခြေမျက်နှာမှုထားတဲ့အိမ်အများပြားဟာပျို့ကျမဲ့အခြေအနေတွေမှာရှိနေပါတယ် ကဲဂျီမျက်နှာမှုထားတဲ့နေအိမ်တွေပင်လယ်ထဲကျနိုင်တယ်လို့အရေးပေါ်ဝန်ထမ်းတွေကသတိပေးပြီးတဲ့နောက်စစ်တနီမြို့မြောက်ဖက်မှာရှိတဲ့ဝမ်ဘယ်ကန်ယိုရန်မြို့လေးကဒေသခံတချို့ကိုပင်လွှတ်ရပြောင်းပေးခဲ့ပါတယ်ဒေသခံတွေဟာသူတို့နေအိမ်တွေမှာကြံခဲ့ပါမလားဆိုတာကိုတွေ့ရင်စိတ်ပူကြောက်ရွံ့နေတယ်လို့လဲဝမ်ဘယ်မြို့ကန်တယောက်ကလည်းပြောပါတယ်ဒီတစ်ပတ်အစောပိုင်းကနယူးဆောက်ဝေးကန
မြို့တော်ပြောက်ွယ်ဆင်းရဲဝင်လယ်မွေးနီလိမ္မာမြောက်နှကောင်ကိုစင်ကာပူတရိတ်ဆန်ယုံကဂျူလိုင်လ10ရက်နေ့မှာပြသခဲ့ပါတယ်။ရှားပါလယ်မွေးနီမြောက်အမွာနှကောင်ကိုပြီးခဲ့တဲ့ဖေဖော်ဝါရီလ24ရက်နေ့မှာမွေးဖွားခဲ့ပေမဲ့ကိုရိုနာဗိုင်းရပ်စ်ကန့်သတ်ချက်တွေကြောင့်သူတို့မွေးဖွားတာကိုအထိမ့်မဲ့ပွဲမလုပ်ခဲ့ရပါဘူး။လယ်မွေးနီလီမာမြောက်တွေဟာတနေ့မှတစ်ခါသာတာပေါက်လို့ရှ
မြောက်လေးတွေဟာတရိတ်ဆန်ယုံလာသူတွေကိုစပြီးနှုတ်ဆက်ကြရတယ်လို့သိရပါရရှင်။